ားလုံးပဲမင်္ဂလာပါရှင်။ကျော်ထိုးလက်စတိုရီ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာပရိသတ်တွေရဲ့အကြိုက်နဲ့ထတ်တူကြတဲ့ဇာတ်လမ်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးလျက်ရှိပါလိမ့်။ဒီကနေ့တင်ဆက်မယ့်ဇာတ်လမ်းကတော့စာရေးဆရာဇေယနာရာမညရေးသားထားရီအောင်မြတ်သားနှင့်စစ်ထွက်ဖျားဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်နဲ့အတူတစ်ဆက်ထဲမှာပဲလက်ပြတ်သေးရဲဆိုတဲ့ဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါလိမ့်။တင်ဆက်မှုမစတင်ခင်မှာတန်ဆင်တို့ channel ကို like and subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါသည်။ဇာတ်လမ်းအသစ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားမှာမြင်တွေ့ရသည့်အချက်ပေးခေါင်းလောင်းကိုတိထားပေးပါရှင်။ဒူဟန်ပါပါမန်ပါပါနဲ့ထုလိုက်တဲ့အောင်စီအောင်မောင်းအတန်ကစကားစမိပြောနေကြတယ်။စစ်တီတွေအားလုံးကိုတရိဝင်စေခဲ့တယ်။မကြခင်မှာပဲအုံကုံရောင်မြင်းတကောင်ကိုစီးပြီးချက်ဝတစားတွေဝစ်စင်ထားပြီးတံမူတယောက်ရောက်လာပြီးတန်းစီနေကြတဲ့စစ်တီတွေရဲ့မျက်နာကိုဒဇိုင်းမမတ်ကြည့်ရှုနေခဲ့တယ်။အတန်ကြာလှည့်ပတ်ကြည့်ရှုပြီးချိန်မှတော့မြင်းဆက်ချိုးကိုဆွဲကရက်လိုက်ပြီးညီနောင်တို့ငါတို့ဟာမကြခင်ကျူးကျော်သူတွေရဲ့ရန်ကိုခုခံတိုက်ခိုက်ကြရတော့မှဖြစ်တယ်။မင်းတရားကြီးရလေရန်သူတွေကိုကိုတိုင်ဥဆောင်ပြီးတိုက်ထုံနေသလိုငါတို့ကလည်းကို့မျိုးရွာကိုအသက်ပေးပြီးကာကွယ်ကြရလိမ့်မယ်။ငါတို့ရှုံးနှိမ့်လို့မဖြစ်ဘူး။ဒါကြောင့်ငါကိုတိုင်ရှေ့ကနေထွက်ပြီးတော့တိုက်မယ်။ငါတို့ရဲ့လက်မှာကင်ထားတဲ့ဓာလန်တွေမှာရန်သူထောင်ပေါင်းများစွာရင်သွေးတွေစီးစင်းစေရမယ်ဟေ့လို့ပြောပြီးကြောက်စီဓာကိုဝင်လိုက်တော့အောက်မှာရှိနေကြတယ်စစ်တီရဲမှဘိုးဘာတွေအားလုံးလက်တီလက်မောင်းတန်းပြီးအော်ဟစ်လိုက်ကြတယ်ယာယီစစ်ထွက်တဲတစ်ခုအတွင်းမှာတော့မြို့ဆောင်တပ်မှုမင်းရဲကျော်သူနဲ့အတူအခြားတပ်မှုအချို့ခေါင်းညင်းဆိုင်ရာစေရေးဖြူဟာတွေကိုဆွေးနွေးနေခဲ့ကြတယ်တပ်မှုစစ်ထွက်ဖျားတွေကဌာပနာတွေအားလုံးလုံးကြုံတဲ့နေရာကိုရောက်ပါပြီ။ဟောက်ပီနန္ဒသူဒါနဲ့ရန်သူတွေဘလို့အခြေအနေရှိလဲ။သူတို့ဘက်ကတော့လှုပ်ရှားတာမတွေ့သေးဘူးတက်မှု။ဒါပေမဲ့အတွင်းသူပေးတဲ့သတင်းအရမကြငင်သူတို့လာတိုက်မယ်လို့ထင်မိတယ်။မြို့ရိုးတလျှောက်ကင်းသမားတွေကိုခောက်ရှိအစားခောက်တူပြောင်းဆောင်မှုတတိပေးလိုက်။ဘုံမင်းနန္ဒသူကတော့အမြောက်ဘုံဆန်တွေလုံလောက်မှုရှိမရှိစစ်ဆေးပါ။ဘုံမင်းစန္ဒကတော့မြို့သူမြို့သားတွေစားဝတ်နေရေးအတွက်ရှိခါစူဆောင်းနေမှုကိုတောင်းဝင်ယူပေးပါမျိုးဆောင်တက်မှုရဲ့စကားကိုဘုံမင်းတွေအားလုံးခေါင်းငိတ်ကနားခံပြီးစစ်ထွက်ယာယီတဲအတွင်းကနေအရှူရှူထွက်သွားခဲ့ကြတယ်ဒူဒူဒူဆိုပြီးမျိုးရိုးပေါ်ကနေအဆက်မပြတ်ထွက်ပေါ်လာတဲ့သတိပေးမောင်းနှံကြောင်းမျိုးဆောင်တက်မှုမင်းရဲ့ကြော်သူအနေနဲ့လက်သုံးတော်ကြောက်စီဓာတ်ကိုဆွဲပြီးတဲအပြင်ထွက်လာချိန်မှာတော့ရန်သူတွေကမျိုးရိုးပေါ်ကိုအမြောက်စိမ်မြောင်းတွေနဲ့ပြစ်ခတ်တိုက်ခိုက်နေတာကိုမြင်လိုက်ရတယ်အရာနဲ့ရဲမတ်တွေကိုပြန်လဲတိုက်ခိုက်ဖို့အမိန့်ပေးပြီးတိုက်ပွဲကိုအနီးကပ်ကြီးကြပ်နေတဲ့အချိန်မြို့အနောက်ဘက်တကားကဝုံကလေးပွင့်ထွက်သွားခဲ့တယ်။ထိုးကြခုတ်ကြတက်ကြဟိတမျိုးလုံးကိုမီးလောင်တိုက်သွင်းကြဆိုတဲ့အတန်နဲ့အတူသွေးစာနေကြတဲ့ကျူးကျော်သူတွေအုံလိုက်ကျင်းလိုက်ဝင်ရောက်လာခဲ့ကြတယ်။အရှိကိုအာယုံစိုက်နေချိန်အနောက်ကနေပတ်ဝင်လာတဲ့ရန်သူကြောင့်ဗျူဟာတွေအလုံးပြက်စီးကုန်ပြီးမြို့သူမြို့သားတွေနဲ့အတူရဲမတ်အချို့ကြာဆုံးကုန်နေအနောက်တကားကိုစောင့်နေဘုံမင်းကဘသူလဲကွာမျိုးဆောင်တက်မှုကဒေါသတကြီးအော်ဟစ်လိုက်ချိန်မှာတော့အနားမှာရှိတဲ့ဘုံမင်းစန္ဒကစခလန်းလန်းကိုလက်ညှိုးထိုးပြပြီးဟာနန္ဒသူတစ္ဆာဖောက်ပြီးဘုံမင်းဟိုမှာမြင်းနဲ့ပြေးပြီလို့ပြောလိုက်တော့တက်မှုအနေနဲ့မေးကြောတွေထောင်းနေအထိအံကိုကြိတ်လိုက်ပြီးတရိုးကိုကြစ်ကြစ်ပါအောင်ဆုတ်ခါအနားမှာရှိတဲ့လက်ဆွဲတော်မြင်းနဲ့ဒုံဆိုင်လိုက်ပါလေရောတက်မှုသတိထားဘုံမင်းစန္ဒရဲ့စကားမဆုံးခင်ပါပဲရန်သူတွေပြက်လိုက်တဲ့မြားတစ်ချောင်းကမြင်းရဲ့ခြေထောက်ကိုစိုက်ပြီးလိမ့်ကျသွားခဲ့တယ်။တတိရှိတဲ့တံဖူးကတော့မြင်းမော်ကလိမ့်ကျတာနဲ့ချက်ချင်းဆိုသလိုကုန်းထပြီးအနားမှာရှိတဲ့ရန်သူတွေကိုလက်သုံးတော်ဓာတ်နဲ့ထိုးခုတ်ပြီးဖောက်ထွက်ဖို့ကြိုးစားခဲ့တယ်။အနောက်မှာပါလာတဲ့ဘုံမင်းစန္ဒရဲ့တပ်တွေကလည်းတံမှုနဲ့အတူတူပအဝင်တိုက်ခိုက်ခဲ့တယ်။ဒါပေမဲ့အချိန်ကြာလာတာနဲ့အမျှလူသူလက်နက်အင်အားတောင့်တင်းနဲ့ရန်သူတွေကိုမခုခံနိုင်တော့ပဲလက်အံတေလာခဲ့တယ်လို့ဓာချက်တွေကလည်းနှီးလာခဲ့တယ်။အဲ့ဒီအချိန်ရွှတ်အာတက်မှုတက်မှုရန်သူတယောက်ခုတ်လိုက်တယ်။ဓာကတက်မှုရဲ့ဘဲဘက်မောင်းကိုထိပြီးသွေးတွေဖြာကနေထွက်လာခဲ့တယ်။တက်မှုရှောင်မရတော့မဲအရှိတကားလည်းပွင့်သွားပြီးရန်သူတွေရမျိုးကိုတိုက်ပြီးတော့ရတာအကုန်လူရဲ့နေကြပြီးဖေစန်းစန္ဒငါဒီမျိုးရဲ့မျိုးစားဖြစ်လို့ငါတလေမှဒီမျိုးကြမဲပိစံငါဒတမှုကစန္ဒလက်ထဲကဓာတ်ကိုအတင်းလူပြီးမှန်သွင်းက
ရန်သူတွေကြားထဲကိုပြေးဝင်သွားခဲ့တယ်။တမူးကိုယ်တိုင်တိုင်နေတော်မြင်တော့ကျန်တဲ့သူတွေမနေသာတော့ပဲရန်သူတွေအားလုံးကိုအတင်းဝင်အတင်းခုပ်ပုံစံနဲ့ကြောက်ခမန်းလီလီဝင်ရောက်တိုက်ခိုက်ခဲ့ကြတယ်။မျိုးဆောင်တမူးရဲ့ရှဲမဘူပါတွေရဲ့ရိုးရိုးချွန်ချွန်တိုက်ခိုက်မှုကြောင့်ရန်သူရဲ့အနောက်ဘက်စစ်ကြောင်းတစ်ခုလုံးပြတ်လို့ဒီပါဖြစ်သွားခဲ့ရတယ်။ရန်သူတွေစီကနေထွက်လာတဲ့သွေးတ
sabong miya swa ta lo ni da chong, cha shwe ma khu khan nai no be, diyo bi diyo cha song kou ne, di lo ne mana ayong ta chay maro, baza ka ni tui dui cha bi, du tau liye ane atha ne cha song ni de, tamu go danya ya siti dui ne, pan si khan siti dui, si ma gong swa ne miin dui la ya re, shan du dui ya do miyo re ma shi de, tamu ji pi si dui go lu ye shu ngin bi, tamu lo ngo mi tai ka cha cha pi khe de, ala du miyo awe ma shi de, Sitwa paya ye tapa na rai go pao tuin bi, sharanang pi si dui go du ye po. Joza cha bi me, amyo miin si de tamu ye a chan chan, pa ma maya toa ke po. Di lo ne dva lao cha re a ti, tamu lo mi go lo nui ne du, lu di gong nyo na nui ga pong lo ni ke de. A, me ye cho tu tiyao, sha tha di dan ya rui chan, yin yu yin tha lai to, tu ye bi pa le ma, lu di a lao nui a pi, lu yong tui tau xe ma dui go miin dui la ya re. Malamaka maro, luya shungi tari, sharana pias yudwe go kwewe ni jare, shandu jema dwego mieno, meye jodu diyao, doda twa dwa bi, kama chay tari dao toka, ago nwe kou cha lai di, huit, dadwa ga lugo matiwe, leo koumi da lu pia dwa ra jau, a a ten dwa bi, nauta jen ta kou cha lai di, dita ka le patama a jen lu, leo we koumi piane, Rajang lu di along ni tiang jue ni di, simye bie ngon le pa ji shu lai do, ango jay bi du tau liye ane a tha ne, te so ni di mimi go go mien la ya li. Nga go nga pia mien ni ya ma la, nga di dwa ra la. Ha, ma pia nai na, nga ma di di bu, ma di di bu. Da yao te, chau an la a xie yu yin ni, anna go so dwa re a chi, yu zang tam mu, te a te lu pia ke bi su re a tan zang, Jila ya piu pui ni di sabi ngu, siang dong lu tong ta bi, nagabat dong wita chang ngu gain ta di, apu u diya go mien la ya di, ten pa du li, di ni ya dawai ma ti ngu ma mien bu ba bu, yu zang tamu ka chow go ma ti bi me, chow ka ro tamu go ti ba di, chow akku la ya ra ga le, ta san ya po go ri ga, tamu ni nao lai a chow go, ni ya da ku si go ko toa bu nyon cha ta ba di, chow ni nao lai a chow hao la, chow dui tau dui ga, Di tai bwe ma cha shong toa ra ma hou la. Ho pa ri, da bi me turu ye wun yin rui ga. Da mu nao ka ni lai po sao ni cha ba ri. Ho ba go ji lai ba. Da mu le, apu nyong piya de ni a go ji lai do. La na dui kain sao ta ri. Nao lai po ba cho go mien dui lai ya ri. Turu ye mien lo le ma ro. Na ji mu dui, mong di mu dui ga. Ako ngui dui lo twa po ni na go. Mien lai ya ri. Ke da mu ru ane ne. Sitra paya para wo ma ni a ba me. Diba waga ni jo lo po su yin o, paya tapana pia si dui go, mula niya go piaya ang, lo po lo le me. Tapana pia si dui ga, lo jo ne niya ma si ni de maho la. Maho bu tamu, tapana pia si dui ga, nana tu ye me yu ta mu chao, acha niya da ku go yao toa ke bi. Da su, jo do palo lo ma le, tamu ro go ku nyi pe me po go ga, ne bang tiya ngase jo de akha ma, di aya di ta go yao si la ke me. Tuku ni ma tamu ro, diba waka ni jo lo ma piate, tamu le apu o zaga chao, gao ngay say cha toa bi, la teya dago jeje baon so kain ta lai di, maza nge tamu miye cho tu ne da kwa, nao lai bo ba cho ro ga, apu o ko sao ya nao go, li dwe swa ne lai ba toa ke cha di, anau ma ro mi go ngwe dwe dalu lu toa ni di, miu pia ji ha chao ka liye, di lo de ne bao miya swa cha la ra ne a miya, se tra pa ya ani da wai ma, Chowne bai bao nui tu ta la bi, paya bara wo ngā le, tai se ka chow cha wui gao la ke di, se ta mama ne tu dui ane ne, sitra paya ane ko la yi no, paya song po go ri ga, dui piya te ati chow lan cha bi, tabo yu re tu dui la ba ga, lua te aku ane dui go bi ta cha ri, te ya maro, sitra paya go ko la re, apu u yao la bi, po me nana tu ga, miya cho su re na me go shu bi, acha ne miu ta ku ma, Chamyo nene de no tammu, da so chowtu ba lo ya ma le, tu shi de niya lai dwa buwa le, ma pien naim bu le, say ma buwa ne,
တမူးတို့ပိုင်တဲ့ယရနာပစ္စည်းတွေကိုသူထုတ်မသုံးရသေးဘူး။ညတိုင်းလဲဌာပနာဆောင်ပုပ်ကိုတွေရဲ့ခြောက်လန့်မှုကိုခံနေရတယ်။ဒါကြောင့်သူဟာသူပိုင်ဆိုင်တဲ့ပစ္စည်းအချို့နဲ့ဌာပနာပစ္စည်းတွေကိုလူမသိသူမသိအောင်ဖွက်ဖို့စီစဉ်နေတယ်။သူသေးသွားခဲ့ရင်ဌာပနာပစ္စည်းတွေကိုယူလို့ရပြီပေါ့။သူကသေးတာနဲ့ပစ္စည်းတွေကိုဆွဲပြီးအဆောင်ဖြစ်မှာသူသေးတာနဲ့သူ့နောက်လိုက်အချို့ကိုပါလိုက်တည်ခိုင်းမှုအစိတ်ရည်တွေကြိုတင်စုဆောင်နေတာလေ။တီးခဲ့ရတယ်ဟာအတော်အကြံပတ်ဆက်တဲ့သူပဲဒီအကြောင်းတွေကိုပြောချင်လို့တမူးတို့စီကိုလာခဲ့တာကြုံလဲလောက်ဆရာတွေရှိသေးတာမို့ပြန်လိုက်ပါဦးမေအဖိုးအိုကစစ်ထွက်ဖျားကိုပစစ်တုတ်ထိုင်ကကတော့လိုက်ပြီးပြန်ထွက်သွားခဲ့တယ်မြို့ဆောင်တမူးမင်းရဲ့ကြော်သူတို့အဖွဲ့လေစစ်ထွက်ဖျားပရဘုံအတွင်နေပေါင်းများစွာစောင့်ဆိုင်ပြီးတဲ့နောက်မှာတော့ကျွလို့ဖို့အတွက်မျှော်လင့်ချက်ရောင်ကြီးတန်းလာခဲ့တယ်ဘာလို့ဆိုတော့စစ်ထွက်ဖျားနဲ့မလမ်းမကမ်းမှာရခိုင်မင်းတွေလက်ထက်ထဲကတိဆောက်ထားတဲ့ရှင်းအောင်ဟင်တို့ဖျားကြောင်းတကြောင်းစီကနေလှောက်ရှားမှုအရေးအယောင်တွေတွေ့လာလို့ပဲဖျားကြောင်းပေါ်ပြန်လာနေကူညီတဲ့သူရောက်မယ်ဆိုရင်အဖိုးဖြစ်သူရဲ့စကားကလေမျိုးဆောင်တမူးတို့အဖွဲ့ကိုအားတက်စေခဲ့တယ်တဖက်မှာလေနန်းနသူတစ်ဖြစ်လေမြက်ကြော်ကသူ့ပိုင်နဲ့ပစ္စည်းတွေနဲ့ဌာပနာပစ္စည်းတွေကိုစိတ်ဆွဲပြီးတည်တဲ့အတွက်ပုဂ္ဂလိကတိုက်ဆောင်အဖြစ်နဲ့အဆွဲကြီးစွာစောင့်နေရတယ်လို့ကြားလိုက်ရတယ်အရင်စိတ်နဲ့ဆိုရင်တော့တောင်ချီကိုတူတူဝိဓာတ်ကိုဆွဲပြီးနင်းပါလဲငါပါလဲရှင်းပြလိုက်ခြင်းပေမဲ့အခုလိုဘဝမှာတော့တဆိုင်ရနင်းမြေကနေကြော်ထွက်လို့မရတာကြောင့်အန်တချိတ်ချီတောက်တခက်ခက်နဲ့အချင်းအခါခေါင်းကိုစောင့်ဆိုင်နေခဲ့ရတယ်တရက်မှာတော့စစ်ထွက်ဖျားရှိတဲ့ဘက်ကယောဂီဝတ်စုံဝတ်ထားတဲ့လူနှစ်ယောက်မယောင်မလင်းနဲ့ရောက်လာခဲ့ကြတယ်သူတို့ပုံစံတွေကစစ်ထွက်ဖျားကိုလာတာမဟုတ်ဖိအချားနေရာတစ်ခုခုကိုရှာဖွေနေတယ်လို့ဖြစ်နေတော့မျိုးဆောင်တမှုအနေနဲ့ဖျားရင်မြင်တောင်းကနေထိုင်ပြီးအကဲခတ်နေခဲ့တယ်။မကြခင်ဖျားကြောင်းမျက်ရှိတဲ့ဘက်ကနေဂျိန်ဝါသားမောင်းထုတ်တန်းတွေထွက်လာခဲ့ပြီးတခဏလေးအတွင်းမှာပြန်လဲတိတ်ဆိတ်သွားခဲ့တယ်။အတူကြုံပြောရရင်ဒီလူနှစ်ယောက်ကရှေးအောင်ဖျားကြောင်းပြက်ကိုပြန်လဲပြုတ်ပြင်းဖို့လာရောက်တဲ့သူတွေဖြစ်တဲ့အပြင်စစ်ထွက်ဖျားရဲ့ဌာပနာတွေကိုပြန်လဲရှာဖွေပေးမဲ့သူတွေဖြစ်မယ်ဆိုတာတေချာသိလိုက်ရတယ်ဒါတွေကြောင့်ပဲဖျားကြောင်းပြပြန်လေပြုတ်ပြင်းရှိမှာစစ်ထွက်ဇီးဒီအတွင်းမိတင်းနေထိုင်ကြတဲ့အဆောင်အရှောက်တွေအနေနဲ့မိမိတို့တတ်နိုင်တဲ့ဘက်ကနေကိုညီလှုပ်ဆောင်ပေးခဲ့ကြတယ်အားလုံးပြုတ်ပြင်းပြီးစီးချိန်မှာတော့မင်းရဲ့ကျော်သူတို့အနေနဲ့ယောဂီဝတ်လူနှစ်ဦးထံချင်းခဲ့ပြီးဖျားဌာပနာတွေကိုပြန်လေရယူပေးဖို့အခုအညီတောင်းခံခဲ့ကြတယ်ယောဂီဝတ်လူနှစ်ယောက်ကလည်းမင်းရဲ့ကျော်သူတို့ပြောတဲ့စကားကိုစိတ်စိတ်နေချင်းဖြင့်ဝန်ခံကတိပေးခဲ့ကြပြီးဌာပနာတွေထားရှိရာနေရာကိုသွားရောက်ဖို့အတွက်ပြင်ဆင်ခဲ့ကြတယ်။ဆရာဦးမြတ်ကျော်တိုက်ကိုသွားဖို့အတွက်ဘာတွေပြင်ဆင်ဖို့လိုမလဲ။မောင်ကောင်းရဲ့စကားကိုကြားတော့အောင်မြတ်သားကဦးမြတ်ကျော်တိုက်စီးသေးကိုဝင်ဖို့အတွက်ဆိုရင်ငါတို့ရဲ့တိုင်နန်းအချို့ကိုပင်ဖိတ်ဖို့လိုတယ်လို့စစ်ထွက်ဖျားမှာရှိတဲ့အဆောက်တွေကိုလည်းအသုံးပြုဖို့လိုလိမ့်မယ်။ဒါအဖြစ်အချိန်မနှောင်းခင်ကျွန်တော်တို့သွားကြမလား။ခဏလေးနေအောင်တိုက်စီးအဆက်ကိုလမ်းပြပေးမဲ့သူတယောက်မကြခင်ရောက်လာလိမ့်မယ်သူရောက်တာနဲ့ငါတို့သွားကြတာပေါ့အောင်မြတ်တာကစကားအဆုံးမှာခက်ရေးရေးမြင်နေတယ်တောဆက်တဏျာကိုငေးမောကြည့်ရှုနေခဲ့တယ်မကြခင်တောဆက်ကနေငကဘတ်တောင်ဝေးကိုတထောက်ထောက်ခောက်ပြီးလမ်းလျှောက်လာတဲ့အဖိုးအိုတယောက်ကိုမြင်လိုက်ရတယ်အဖိုးအိုကအောင်မြတ်တာတို့အနားကိုရောက်တော့လေးစားတဲ့ဟန်နဲ့အယူအသေးပေးလိုက်ပြီးဆရာလေးတို့သွားချင်းနေတိုက်စည်းကိုအဖိုးလိုက်ပို့ပေးမယ်ဟိုရောက်တဲ့အခါစကားတစ်ခွန်းမှမပြောဘူးတတိထားကြပါမြက်ကျော်ဆိုတဲ့သူကသူ့ရဲ့စိုးပြီးမိုက်ပေးဆိုတယ်လူသားသမားတွေကိုတိုက်ဆောင်တွေအဖြစ်ထားထားတာမို့ဆရာလေးတို့အနေရဖြစ်မှစိတ်ပူလို့ပါစိတ်ပူပေးတာကိုပဲကြီးစုတင်းနေပါပြီအဖိုးရဲ့အဖိုးအနေနဲ့တိုက်စီအဆက်ကိုရောက်အောင်သာပို့ပေးပါကျန်တာကျုပ်တို့တောင်းဝင်းယူလိုက်ပါမယ်အောင်မြတ်တာစကားအဆုံးမှာအဖိုးအိုကတောင်းဝင်းကိုကမ်းပေးပြီးတောင်းဝင်းအဆုံးကိုခိတ္တကင်လိုက်ပါဆရာလေးလို့ပြောတဲ့အတွက်ကင်လိုက်တော့ခေါင်းထဲခြာကနေဖြစ်သွားပြီးမျက်စီတမိတ်အတွင်းမှာဂုံဝင်ကြောက်တွေနဲ့တိဆောက်ထားတယ်။အုတ်တိုင်းတစ်ခုရှေ့ကိုရောက်ရှိသွားခဲ့တယ်။ဒီနေရာကတော့တိုက်စီအဆက်ဆရာလေး၊ကျောက်ကဒီအပြင်မှာစောင့်နေပါမယ်။ဆရာလေးတို့ဘေးကင်းကြပါစေလို့ဆူတောင်းပြီးမလမ်းမကမ်းမှရှိတယ်။ဇောင်းရပင်နောက်ကိုဝင်ရောက်ခါပျောက်ွယ်သွားခဲ့တယ်။အောင်မြတ်သားတို့လည်းတိုက်စီအဆက်သေးကိုမဝင်ခင်။တိမ်ဝင်တပိတ်ကွဲနေရေးဆွဲထားတဲ့တမန်အင်းကိုစိုက်ပြီးအထဲကိုဝင်လာခဲ့လိုက်တယ်။တိုက်စီးတဲ့ကိုစဝင်လာနဲ့အလုံးကိုပုတ်ဟောင်းတဲ့လူသေးကောင်နှံ့ကနှာခေါင်းထဲကိုစူးကနေဝင်ရောက်လာခဲ့တယ်။အလန့်ရပြီးမကြခင်မှာအစမတန်ကြီးမားနေဒ
ူးစီရိုးကိုထန်းထားရီအတဘောပိတ်တာနှက်ကောင်းကအုပ်ရိုးဘောကနေခုံချလာပြီးအောင်မြတ်သားတို့ရဲ့မျက်နှာကဒူးစီရိုးနဲ့အာကုံလွှဲရိုက်ချလိုက်တဲ့ဖြောင်းကနေအရှိန်ကအလွန်ပြင်းမိမိတတိရှိတဲ့အောင်မြတ်သားကမောင်ကောင်းရဲ့ခုတ်ကိုဆွဲပြီးအနောက်ကိုဆုပ်လိုက်တော့ရိုက်ချက်ကလူကိုမထိပဲအနားမှာရှိတဲ့ဂဝင်ကြောက်တွေကိုထိပြီးမိစားတွေပါပွင့်ထွက်သွားခဲ့တယ်။မျက်လုံးပြူးပြူးအဆွဲတကားကနဲ့ပိတ်တာကောင်နှက်ကောင်ကမန်ဖီရင်ထမှန်ပြေးဝင်လာတဲ့အချိန်အောင်မြတ်သားကလက်နဲ့ကပီးဂါထာတစ်ပုဒ်ကိုရွတ်လိုက်တော့ပိတ်တာနှက်ကောင်ကိုယ်လဲပင်ကိုကန်ပြီးတအေးအေးနဲ့လူလိမ်မာလီယုံပိတ်တာနှက်ကောင်လဲကျသွားတာနဲ့အယိုးကျနေတဲ့မျက်နှာတွေပိုင်ဆိုင်ထားပြီးလက်ထဲမှာဓာလန်လက်နက်တွေကင်ထားတဲ့ဗလာတောင်တောင်စစ်တီအချို့အုတ်တိုင်းကနေထိုးထွက်လာခဲ့ကြတယ်။ဒါဝမြင်တော့အောင်မြတ်သားကမြေကြီးကိုဖနှောင်းနဲ့ပုတ်လိုက်ပြီးဂါတာတပုတ်ကိုမန်ပါပါရွတ်ဆူလိုက်တော့တိုက်စီအပြင်ဘက်ကနေညာတန်ပီးပြီးပြေးဝင်လာတဲ့စစ်တီအချို့ကိုမြင်လိုက်ရတယ်။ဟင်စစ်ထွက်ဖျားကရဲမတ်တွေးပါလား။မောင်ကောင်းရင်အံ့ဩတဲ့စကားတန်အဆုံးမှာမျိုးဆောင်တက်မှုဥဆောင်နေရဲမတ်အချို့ကရွှေရောင်လေစည်းတွေကိုဝစ်ဆင်ပြီးတိုက်စီတွေကိုအတင်းချိုးဖြော်ဝင်းကမယမနာတိုက်ခိုက်ပါလေယုံတကယ်တော့အောင်မြတ်သားကဒီလိုမလာခင်အထက်ဆရာကြီးတွေထံခွင့်ပြုချက်တောင်းပြီးစစ်တီတွေကိုခေါ်ဆောင်လာခဲ့တာပဲဖြစ်တယ်။မျိုးဆောင်တက်မှုအပါအဝင်ငယ်သားတွေရဲ့တိုက်ခိုက်မှုကြောင့်တိုက်ပထမစီးပြတ်သွားပြီးဒုတိယစီးအဆက်ကိုရောက်လာခဲ့ကြတယ်။ဒီတစ်ခါမှာတော့ဦးမြတ်ကျော်ရဲ့လက်ရင်းတစ်ပေငနတူဦးဆောင်နဲ့ကျွမ်းမီရမ်းမီအဆောင်တွေထွက်ပေါ်လာခဲ့တယ်။ဗဇံမာလေလူအသွေးအသားတွေပေးရနေတဲ့ဘလူးတရေတွေရဲ့နောက်မှာတော့စင်းစွဲရောင်တော်ရင်အင်းကြီးကိုဝတ်ထားပြီးကြောက်စီတားကိုကင်ထားတဲ့မျက်ကြော်ကိုမြင်လိုက်ရတယ်။ဒီတခါတော့မျိုးဆောင်တက်မှုအနေနဲ့စိတ်ကိုမထိန်နိုင်မဲတိုက်စီအတွင်းဘက်ကိုပြေးဝင်သွားခဲ့တယ်။ဒါပေမဲ့အနာမရောက်ခင်မှာပဲတောင်းကန်အားတစ်ခုကြောင့်အနောက်ကိုလွင့်ထွက်သွားခဲ့တယ်။မျက်ကြော်ကတော့သူ့ရဲ့အစီအမံကိုသဘောကျပြီးခြောက်ကတဲ့ရည်တန်းနဲ့ရှိပြီးတိုက်အတွင်းစီးထဲမှာရှိတယ်။အဆောင်တွေကိုထပ်ပြီးတော့ဆင့်ခေါ်လိုက်တယ်။ဒီတခါမှာတော့ထွက်လာတဲ့အင်အားကမျိုးဆောင်တက်မှုရဲ့တက်ထံငါးစားလောက်များနေခဲ့တယ်။အဲ့ဒီအချိန်အောင်မြတ်သားကအစရိယာကြိုတင်စီစဉ်ထားတဲ့အတိုင်းဂိုင်းဆောင်တွေကိုဆင့်ခေါ်လိုက်တော့ကောင်းကင်ဘော်ကနေရွှေရောင်အလေးနှန်းတွေကျလာခဲ့တယ်။အဲ့ဒီထဲကနေအင်းသမားတွေအပြည့်ရေးဆွဲထားတဲ့ရွှေဝါရောင်ဝစစ်ပိတ်တွေကင်ထားတဲ့ပေါ်ကိုတွေထွက်လာပြီးရှေ့ကနေတုံးဝင်ကတာမန်လူတွေမမြင်နိုင်နဲ့အတားစီးတွေကိုရိုက်ချိုးပါလိယုံအဲ့ဒီအချိန်မှာမှမျက်ကြော်တယောက်မျက်စိပြက်မျက်နှာပြက်နေတိုက်သေးကိုပြေးဝင်မို့အလို့အောင်မြတ်သားလက်ထဲမှာကင်ထားနေကိုးတိမ်ဝင်တပိတ်ကွဲစားကဖြတ်ခနဲပြန်ထွက်ခါမျက်ကြော်ရဲ့ဦးကောင်းထက်မှတဖြက်ဖြက်ခတ်ခါဓာဆက်ကြတွေထွက်ကြလာခဲ့တယ်ဒီတခါတော့မျက်ကြော်တယောက်ရှည်လေးတိုးမရနှုတ်လေးဆုတ်မရနဲ့ပိတ်မိနေပြီသူတပိတ်တွေလည်းအင်းဆောင်တွေလက်ချက်နဲ့ယုံမျိုးဆောင်တက်မှုတက်တွေလက်ချက်နဲ့ရောအတုံးအယုံကြဆုံးကုန်နေမျက်ကြော်လေးတိုက်တကားပိတ်ဖို့အတွက်မန္တန်တပုတ်ကိုရွတ်ဆိုတဲ့အချိန်အောင်မြတ်သားကလက်နဲ့ဆွဲချုပ်လိုက်ရာဓာဆက်ကြာတွေကနှာခမ်းနှာထိရောက်လာပြီးပါးစပ်ကိုဆွဲချုပ်ထားလိုက်ကြတယ်။အဲဒီတော့မှအောင်မြတ်သားကတိုက်တကားဝါကိုသွားပြီးတိုက်ချုပ်တိုက်ဆောင်ပုတ်ကိုတွေထံခွင်တောင်းပြီးအမိန့်ပြန်လိုက်တော့စစ်ထွက်ဖျားရဲ့ဌာပနာပစ္စည်းတွေအကုန်လုံးတိုက်အပြင်မှတ်ကိုရေစည်းကြောင်းတစ်ခုလိုထွက်ကြလာခဲ့တယ်။အဲ့ဒီတော့မှရတနာပစ္စည်းတွေကိုမျိုးစုံတက်မှုရဲ့ငေသားတွေကချင်းတော်ကိုစီနဲ့ထမ်းပြီးမူလထာပနာတိုက်သေးကိုပြန်သေးယူသွားခဲ့ကြတယ်။ထာပနာပစ္စည်းတွေအလုံးစုံကုန်တာနဲ့ဦးမြတ်ကျော်တို့ကိုချုံနောင်ထားတယ်။အရာတွေအလုံးပျောက်ကွယ်သွားပြီးတိုက်စည်းတွေလည်းမူလအတိုင်းပြန်ဖြစ်သွားခဲ့တယ်။ထာပနာပစ္စည်းတွေပြန်ရောက်ပြီး၃နှစ်လောက်အကြာမှတော့စစ်ထွက်ဖျားကိုပြန်လဲမောမှန်မယ်အလူရှင်တွေပေါ်လာပြီးငကူမူလဖျားကိုငုံကအပေါ်ကနေအသေးထမှန်တီထားခဲ့ကြတယ်။ဖျားထီတော်တင်ရေစက်ချပွဲမှာတော့မကျွတ်လွတ်သေးတဲ့မျိုးဆောင်တက်မှုနဲ့တကွနောက်လေဘိုးဘာတွေအားလုံးအတွက်ရည်စူးပြီးအမြတမ်းပေးဝေလိုက်ချိန်မှတော့အလုံးမွေးကြိုင်နေရဏပေါင်းများစွာထွက်ပေါ်လာခဲ့တယ်။အောင်မြတ်သားတို့လည်းဌာပနာပစ္စည်းတွေပြန်ရအောင်ကူညီပေးပြီးတဲ့နောက်လမ်းတော်လမ်းလာတွေကိုခြောက်လန့်နေတယ်။လက်ပြတ်သေးသေးတကောင်ကိုလမ်းကျုံဝင်ရောက်ဆုံးမခဲ့ရသည်တည်းဒီဇလန်းကိုတော့အောင်မြတ်သားနဲ့လက်ပြတ်တည်းရေလိုနာမည်ပေးထားပါလေဒီဇလန်းကိုလေတစ်ဆက်ထဲမှာတင်ဆက်မှာဖြစ်တဲ့အတွက်ဇလတ်နားဆင်မှုဖိတ်ခေါ်ပါလေရှင်နီညိုချင်းတင်းတုတ်တဲ့အခါရွာလန်းနပီမှာ
Sao uru ta nghe chi ma rui yi ka si lu la. Ta chi li ta na. Ma yu ta cha vi ma tui ra cha vi. Ta ri ya lai ta sao ye. So re ta ching u. Cho la ti yao khan sa cha api ne so ne yin. Sa cha pa go lan chi lai di. Ha. Nga na piya ta kaan apwe ka ni twa twa biya mi. Di ka ngon lai sha ya ra le alo ta ku be he. Cho la ka li kwa go lue e te ka ni taupi. Then go to a toad and a napia now go like to a gay day. Hey, hey, the napia, Jola at Angu Tai, shouted Niagani Pian Le Laramu, or then being in Dosa Tego win a gay lady. Digongua, cheer do she rabe, pay chong net one if you lemma tibu. Niale sound no mamu, don't a taper go matuado bay, Kalotan Jalu Janya, Nasu and Idiachi, Natins were oh here lighting a napia at Angu Jala Yari, Jola lay at Anjari Pago. Chatin sotaro bibi ti la ya. Lebe ma tui rui shu jaga. Ata ngini di ngana piya u mi la ya li. Ha, balu pita li kwa. Jo la ka ngana piya tanya gu. Lane piye miyakalu sambya pini di ching. Anama shi di tipi mo ga ni. Wada piyan sa lao shi li ya li. Leta pa jya la bi. Nye ji po ma chao lu chao kim pini di. Tui sa tui na rui gu chung yu ni da gu. Tui piya pui mi la ya li. Bawa ma. Da ka ma ma miyabu di miy guin chao. The go low ma she did jade moon yin with talabi. A dari is at the loop yika. Jade de doagiri. The set him up with the me mogani. Hogangli. Ne no adwe gang at the loo moabu. Dada. Ne a go dema she did three rigo. Pauto yale, missuri. A turn at a cool trouble lagiri. Jola de yole. Does he the yesurago a kuma. Miawa tint him yin drila yaro. A tow loom be three riva de piamian jaga. The de le doagiri. Dom me say. Joka, Shin Tao Jung Lu Nori go sita lecha atara. A kudo not a gowne a do, Shin Ta Ba Piao Neva la. Tao Palu Shin Pimale Pio. A ma yiki, Pio the Lu, Jota Malo Lao Babu. The ku kudo luen hibi temari. Oh, Dari Jomati Jemu. Shin Tang and a piao ku be twatwari luwe tene. A ku, Shuadia Luri lai shani jara, Nayetau shi nevi be. Noa piao de suing down. Dear train we a jew a young little, lapian pure be ya ma po. Jo laga, a little lose am you maho babu, the cuckoo lueni da temare. Tommy sang a jimbago peepy, swing sing ne pioni be me, no up and shame me mazia, my own name yenapine, the pinta chet chappy, manapia ma shin da po malai, jo to a no co mooni and who puny a ma be lo piobi, pian twopo a lo, a ma jiki, a ma. Jo la yo nganap ya ba. Pian yo la bi pia su de atangu. Ja la ya de. Ho la. Da su do di da po. Aku be yao ni bi le. Amaru in au ma sao ni ja de. Dwa ja ya au. Domi sing le. Da su ni panna dao ma si nai me. Ma yi kinu in pa gu twa la ke lai de. In shi gu xiao do. Nganap ya gu ti day ma chi bi. Xin rui tain tau ni de jo la gu mien o ma. Xin ba te ka lo ni ja dwa bi. Jo la ye. Belo pita le gue. Nay don't jadwata luduya. Ming utum you tinny jabili. A mea le. Digangwa dore ma lamp yaw ni dafya. A do chi shi de noa. Now the castle digang by in noa matang nobu. Jo laga chi de ma chi tari. Nganapia ye bago pokane shaka salipi. Do ye king o sound ye like day. Minga dore ma nay don't jade so we may. Bama le ma pia bala. Domi sang a an orim yellow ne chi beep yo like door. Jo laga ye je je lobby. Dilo be. Dreda sha sa yada bobya. Nwadagong piang yi. Jo a meo toba doka yama maho la. Eva, Eva. Now the castle that he ta oh. Sure, da me a drum mumbo be da. Doi king a trig and eight egani. We a two go tobi be like door. Jo laga get you like be. Yanto a k like day. Ayo do a me pitu chatari. Tamine hing o sabi a like door. Nya the gong a chain yo be ma, pian no la kitty. Aya ga no running, no do ta time be. Beauty need him yellow a sony. Down di meow di loca. A no people gunny logane concha be. Among do de be wind wa kitty. Jo la tazan. Maninya ni diga, a nida. A cool no dunny manat down shall ne be. Domi sing it at then down. Jo la aya gunny tali be. A young pea lado cheat out ma. Shun what we be need ago me and I yaddy. Jo la. Near don't you better call me? Cheat out Molly, show me, be nina. Dear, I ain't need a bolly. Hey, Janone, the dee matami boo.
မနေ့ကရောက်တော့ရေချိုးပြီးအိတ်တာပဲလေပေးစရာမှမရှိတာအဲ့ဒါအသာထားစားမှအုံးနွားပြောက်သွားရှာတော့ကနင်းဘလိုနေထိုင်စားတော့ခဲ့လေဒီလိုပါပဲအမေကတွေ့ရတဲ့တည်တည်ဖို့တွေရှာစားရတာပေါ့ကျော်လာစကားကိုတော်မေစိန်မယုံတော်ဝတ်ယုံတော်ဝတ်နဲ့နားထောင်လိုက်ပြီးမိဖို့ကြောင့်ဘက်ကိုထွက်သွားခဲ့တယ်လာရောက်ကမှိန်ပြပြကြနေတာမို့ကောက်ကိုတန်းရွာလမ်းမကြီးတစ်လျှောက်မှရှိတဲ့အရာဝတ္ထုတွေကကောင်းစွာမြင်တွေ့နေရတယ်အဲ့ဒီအချိန်လူနှစ်ယောက်ကအမောင်တို့ကိုအကာအကွယ်ယူပြီးပုံရှုကွယ်ရှိုးလာနေခဲ့တယ်မြင့်မောင်မင်းပြောတဲ့အိမ်ကတေရောတေချာရဲ့လားတေချာပါတယ်ကွာသူတို့လည်းရထွက်တဲ့စဘာတွေကိုမြို့တက်ရောက်တာငါကိုယ်တိုင်တွေ့ခဲ့တယ်ဒါဆိုတအိမ်လုံးကိုအိမ်ငွေချပြီးရှိသမျှအကုန်ယူကြတာပေါ့အခုကနည်းနည်းစိုးသေးတာမို့ရဲစီတင်လိုက်ရအောင်မျက်နှာကအဝတ်နဲ့စီးထားတယ်လူနှယောက်ကချက်အရက်တလုံးကိုရေမယောပဲတယောက်တစ်လက်မော့ချလိုက်ပြီးညှိနှက်တဲ့အချိန်ကိုစောင့်ဆိုင်းနေခဲ့တယ်အရက်တလုံးကုန်သွားတဲ့အချိန်မှာတော့နှစ်ယောက်သားရီဝေဝေဖြစ်လာပြီးစိတ်တွေရေတင်းလာခဲ့ကြတယ်အချိန်ကလည်းနတ်တထက်နတ်လာပြီးမို့ပုံးခိုရနေရာကနေရွေးချယ်ထားတဲ့အိမ်ရှိရာဘက်ကိုထွက်လာခဲ့လိုက်တယ်။အိမ်နောက်ကိုရောက်တော့မီးအလင်းရောင်မြင်းနေရာသေးတာမို့အနားမှာရှိတဲ့ကောက်ကောပင်အောက်မှာခေတ္တပုံးနေရင်အပေါ့သွားနေတဲ့အချိန်ကြွေကြွေကြွေဆိုတဲ့အတန်တစ်ခုကိုကြားလိုက်ရတယ်။မြင်းမောင်ဘာအတန်ကြီးလဲဟာငါလည်းမပြောတတ်ဘူးတစ်ခုခုကိုချစ်နေတဲ့အတန်လိုပဲအတန်ကအနီးနားကနေလာတာမို့နှစ်ယောက်သားရှိဝေဝေမျက်လုံးတွေနဲ့လိုက်ရှာကြည့်တော့မဲနှက်ပြီးရှည်လျားတဲ့လက်သေးတွေကကောက်ကောပင်အသားတွေဖွာလန်ချအောင်ကောက်ဖဲ့နေတာကိုမြင်လိုက်ရတယ်။အကောင်အထည်ကိုမမြင်ရပဲလက်တစ်ဖက်ပင်မြင်ရပြီမဲ့လက်ကောက်ဝက်ကအုံမင်လုံးလောက်ရှိနေတဲ့အတွက်တခိုးနှစ်ယောက်လည်းပစိုးတောင်မဝစ်နိုင်မဲငဲတံပါအောင်အော်ကပြေးပါလိရော။ရွာကန်လူတွေလည်းအော်တန်ကြောင့်ထားကြည့်တော့ကောက်ကောပင်နဲ့မှလန်းမကန်းမှဗဇက်ကနေအမြုပ်တစည်းစည်းထွက်ပြီးမေမျောနေတဲ့တခိုးနှစ်ယောက်ကိုမြင်လိုက်ရတယ်။မနဲ့ရောက်တော့တခိုးနှစ်ယောက်လေသူတို့ကြုံတွေ့ခဲ့ရတာတွေကိုပြန်ပြောပြပြီးမေရွာကလူတွေကအယုံအကြည်မရှိပေအရက်ကြောင့်ကြောင်ပြီးပေါက်ကိရတွေမြင်လာလို့သတ်မှတ်ခဲ့ကြတယ်။ဒါပေမဲ့မကြခင်မှာပဲတရွာလုံးထိတ်လန့်ရလောက်တဲ့ဖြစ်ရတခုဖြစ်ပေါ်လာခဲ့တယ်။ငတ်တူဟိုတလောကမြင့်မောင်နဲ့မြင့်ဆောင်တို့ညီအကိုနှစ်ဦးတရေချောက်ခံရလို့ဖန်းခံထိတာကြားတယ်မလား။အရက်ခွက်ကိုတကြိုက်တည်းမော့ပြီးပြောလိုက်တဲ့ဖေမြင့်စကားကြောင့်ငတ်တိုးဟာတရက်သီးစိတ်ကိုကိုက်နေရကနေအေးကြားတယ်လေဘာဖြစ်လို့လဲမင်းဟာရောသူတို့ပြောတာကိုယုံလားယုံစရာလားကွာအဲ့ဒီကောက်ကောဘင်းဆိုတာငါတို့ဖြတ်သွားဖြတ်လာလုပ်နေကြတာပဲလေဒါဖြစ်ရင်မင်းငါပြောတဲ့အတိုင်းမင်းလုပ်မလားလုပ်မယ်ဆိုရင်ဟော်ရီကပတ်စံတစ်ထပ်ကမင်းအတွက်ပေးဖေမြင့်ကလည်းပိုင်ရှင်သားပြီးပြီးငွေဆက်ကိုတစ်ထပ်ကိုစပွဲပေါ်ပြစ်တင်ပြီးအရက်ကိုမော့ချလိုက်တယ်။ငါဘာလုပ်ရမလဲပြော့။အရက်ရှိန်ကလည်းတက်နေတဲ့အပြင်စပွဲပေါ်ကငွေဆက်ကိုထပ်ကလည်းဆွဲဆောင်နေတာမို့ငါတို့တယောက်ရေးစိတ်ရဲမှန်တွေဝင်လာခဲ့တယ်။မင်းလုပ်ရမှာကညနှစ်နာရီအဲ့ဒီကောက်ကိုပီအောက်ကိုသွားပြီးပရိတ်ကျိုးနဲ့ကိုဘတ်တီတီပတ်ရမှာ။ပရိတ်ကျိုးနဲ့ပတ်ယုံဆိုရပြီလား။ရပြီ။ဒါပေမဲ့မင်းတစ်ခုခုဖြစ်ခဲ့ရင်ငါရဲ့တာဝန်မဟုတ်ဘူးနော်။ငါတို့ပါကွာမင်းခိုင်းလို့လောက်တာမဟုတ်ဖေငါဘာသာလောက်ချင်လို့လောက်တာဘဲမလဲပရိတ်ကျို့ဖေမင်းကငါတို့စကားကြောင့်ခက်ထိထိရီလိုက်ပြီးအိတ်ကက်ထေအသင့်ယူလာတဲ့အချီလုံးကိုထုတ်ပြီးတော့ဒါအိမ်တက်တုံးကရထားတဲ့ပရိတ်ကျို့ပဲမင်းအနေနဲ့အချီကိုမြင်တိတိပတ်နိုင်ခဲ့ရင်အနိုင်မဲ့ငါတို့ကဖေမင်းကမ်းပြီးတယ်အချီကျို့ကိုယူပြီးတော့ကောက်ကောပင်ရှိတဲ့ဘက်ကိုအရက်ဒဗလင်းကင်ပြီးထွက်သွားခဲ့တယ်အယောက်ဝိုင်းကလူတွေကတော့ငတ်တိုးပဲနိုင်မလားသွေယူသွေတန်းတွေနဲ့ပဲပြေးလာမလားဆိုတာကိုစိတ်ဝင်တစားစောင့်ကြည့်နေခဲ့တယ်။နာယူဝက်လောက်ကြတော့တဲရှိကနေခြေတန်းကြားလို့ထွက်ကြည့်လိုက်ရပြုံးဖြီးဖြီးမျက်နှာထားနေမတ်တက်ရက်နေတဲ့ငတ်တိုးကိုမြင်လိုက်ရတယ်။ဟေ့ရောက်ငတ်တိုးမင်းတကယ်ရောသွားရဲ့လား။ဖေမြင့်ကမယုံသင်္ကဟန်နဲ့မေးလိုက်ပြီးပရိတ်ကျိုးကင်ထားတဲ့လက်ကိုလှမ်းကြည့်လိုက်တယ်။အဲ့ဒီအချိန်ငါငတ်တိုးမဟုတ်ဘူး။ငါနာမည်ကျော်စံဘာကွာဆိုတဲ့အတန်နဲ့အတူဖေမြင့်ရဲ့လေဘင်းကိုအတင်းဝင်ညှစ်ပါလီရောအော်အော်လောက်လောက်ကြပါအောင်အရက်ဆိုင်ကလူတွေလေရုတ်တရက်ကြောင်နေရကနေတတိဝင်းလာပြီးငတ်တိုးကိုဆွဲကြပြီးမေဖေမြင့်လေဘင်းကိုညှစ်ထားတဲ့လက်တွေကပြုတ်တူတွေလိုခိုင်းနေပြီးလူငါးယောက်ဝိုင်းဆွဲတာတောင်ငတ်တိုးကတုတ်တုတ်မှမလှုပ်တာကိုမြင်လိုက်ရတယ်ကျော်စံဘာတဲ့ကွာတိတ်စံ
ไอ้ซังงัดตัวชาติยาวหลบยองเลยตัวบีเพียงเมื่อเลบิงอ้าก็เงียชาลายาและเทมาเป็นพี่คุยบีอายุจูบีเลจ้าตัวเกเรฮ่าฮ่าฮ่าจอสันบะลูมาตายาดาจ้าบีเพลูดีน่าลูตาลายบีอะคูจอสันบะเอียต้าเมงอ้าวเอียใจจ้าซังงัดตัวเลตพันนี่ข้าวเท่าไรบีใส่เนื้อหมาชีเดลูรีอาลงูเนื้อเท่านี้เนื้อหลังจีไรเจงัดตัวแต่ที่ท่าซังงัดตัว งานกระโดดมาเอาผู้ไม่โน้ตยาลงโต๊ะข้าไม่เอาเสียจริงก็กูเป็นเอามาแต่ว่ากูจะจริงตัวจริงเสียงเสียงรีลาท้าปีสันอะไรรู้มาเมื่อเห็นเนาะแต่ยาลงกูเข้าชุดตาบีเลี้ยงตัวพ่อตาบีไม่เห็นงานตัวทว่าจะชี้เนื้อเห็นบีไอ้ยาเปลี่ยนวิโก้งานลงสะใจมอตาบีอะไรจริงไอ้ยาใส่เนื้อมาอ่ะตัวจะต้องยังปีใจมาโรชีเดียร์ลูรีอากงลงกูเลี้ยงทัวบีจอสันบะอ่ะคู่ก็กูเป็นมาหนึ่งแต่ยาลงตัดที่ท่าจะลูกพี่ จอสันบะอ่ะคู่ก็กูเป็นมาหนึ่งแต่ยาลงตัดที่ท่าจะลูกพี่ใจมาโรงานตัวเล็กจะจูงกันอ่ะแต่เปล่าตัวเขยเลยงานตัวเนี่ยเพียงเนี่ยโน่แต่ยาเรตีบีใจมาโรก็กูดันแต่ยาลงเจ้าหลานตัวบีบาลูยามิสุรากาวนิสัยแต่เมียเรตีพี่เขยเลยก็กูเป็นมามาหนึ่งเลยจอสันมาสุรีแต่ยังกูมองทบทวนว่ากำมาว่าไปยืดยุบพัจจามิไม่ยืดตรงจะชะตาเนี่ยบีน้อยยืดจะอุ้งเสาเนี่ยตุรีกู พี่น้ามือเว็บบีตัวเล็บยาเด็ดที่เช่าแล้วน่าจังประตูมาสามล้อเยอะรบุลูรีกาเลจ้าอย่าเด็ดเรียนวิจังก็เกิดเป็นอันนี้จะไว้กูในเกณฑ์จังตรงตรงมาตัวเยจ้ารบีช่างเพล่าเกจารีลูรีมาตัวลาราจังก็เกิดเป็นมามาสี่เด็กกังอ่ะปูอันเด่นเสียลาบีอย่าไปดูสวยลูรีมวยถ่ายจะไปเรียบีว่าเป้าดูกูบ้าวิ่งเอาสวยอยู่สาตัวลาเรียที่อันเด่นเสียลาเกเรอ่ะ ยาอีเฉยมาตรงไปเที่ยวในเชียงปีนาลาราเจ้าลาทงเที่ยวมีเองอุทมบีไอ้นาชีเดบก็ทว่าลาเกลัยเจ้าชัวร์เลยมูไอ้นากาเชอันเอาพม่าตาชีนีราเจ้ามีเองอันเลี้ยงงูอพอพิวปีแล้วชาวลาเรจีกาวิจจะเชนเดกันนี่จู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 ่อันนี้จ้าลูจีเลยจ้าลูเดียวกงกงกว่ากันนี่จะเชนเอกตัวเวนีรากงมีลายยาเลยเบกาวเจ้าเวนคู่เบียมีเลยมาตีบาบูลาทงอ่ะ เดี๋ยวเรื่อยๆยี่ชั้นสิ้นสนาโกตัวบีมีเงินมีปีจีไรเดชิเลเลนี่เจ้าที่กังวลสิ่งไหนก็สานี่เดียวจ้าลากูมีลายยาเร่จ้าจ้าละนี่นี่ปารีโลนี่ร่าเล่ลาทงอ่ะยกเดียวมูแล้วเชียงบีพี่อะไรจ้าจ้าลากาเจ้ามือดุเนี่ยตัวดุปีนี่เด้งภาษาโกเปียนี่องศิลัยปีโดชาวกะกะอัตตาเน่งาไปสาลุลาสานี่ด่าฮิฮิฮ่าฮ่าลุพี่อ่ะบีลาทงสิ่งเดียวกูและจีสันดังหาเช่าลากเลยอะไรรอมาลาทงเดียวตัดที่เวลาบีเงี้ยดังบ้าองออกาทว่าพี่บัวเอาเอสเซสเซ่ลัดพักกะอันเอาการในสเปนโอนลังสเวดาแค่ไรยาเลยหัวเช่นในลาทงโนเชงะงาบีลาวีเดียวและในลังสเวบุสุระปลุมาเลยมาพี่ในนาจังสเปนในคู่คู่ยี่นี่เดทิมบีในจีไรโตเจ้าลายลัดดีกะราบาดาลูชีทว่าบีลังสเวทาราโกมีไรยาเลยอเมย์ อบายเกจ้าว่าองเกจ้าว่าองอาจารย์ก็ได้สิ่งนี้เนี่ยเชิงอุปภาพบิดทว่าลาราจังไอ้เบี้ยนี่เดือดรุ่ยอากงโน่ลาบีเสียนาจีรงฉันสิ่งที่เราหน้ามาเลจ้ากาตัดดีเล่นนี่เดลาทงงมีลายยาเลยอันนี้หน้ามาเราจะมวยรุ่ยกับพี่เฉลี่ยเฮ้ยเฮ้ยเฮ้ยแต่ไม่เจ้าเด็กอเมย์เอ้ออากงว่าจะดุยกูลาจะพัฒน์เนี่ยพันปีก็อีสานนี่ด่าจ้าล่าสุราตีใจเหล่าตมีเองยัย อ่ะเชยมาตอลูมาดามยาละมามาบูอเมจอลามาจอลาอเสบะตุ้มยาลงนี่อาเห็นหน้าปลาลูนี่เย็นนี่ละนาวบีเป็นเสด็จมาเลยจะตุ้ยดุยอ่ะพี่เบ้แต่มีเด็กมาเลยมาบูตาพี่จอลาอคู่เป้มาชีนี่เลยตัวจีซังจอลากะมันน่ากะเบ้หน้าจังทัวตัวละจะโนมีอะไรทีตัวนกเรียอยู่เอเอนี่รามูมาเฮาเล่าผู้เทนเนาะตาเบ้เม่ลาทงอ่ะจอลาสูบีอดีตจะพี่นี่รามาเฮาละ ฮึข้าโตข้าบีเทมาเร่ลาโตนี่จะเล่าด้วยรอป้าเอาไว้สาวเวทาเลยโชคดีอะโมตีจ้ามามามีพี่เมย์อพยายามเอ็งยี่อควาโตตัดที่ท่ามีเดลับบุลเจ้ามามีบูสุรองารูเล่เลวยากายาแค่นี้เดที่จะข้ารอท้าไล่โตนอกจากข้าสุดที่ยังข้างอ่ะประตูสุรามีอ่างพันยามีที่จ่าเร่ก็เกิดเป็นอ่างกังต้องเจ้าหนี้ละอากงจ่าราเวมาเฮาละงารูยัวมาเลยแต่ข้ามาไม่จงบูราเรียพี่นี่ดอ อากงลงสีโตข้ายาวนี่ยาบีที่พี่ตาดารีโกพี่เชฟปีไหนเมตุ
ชีก้าวมาเวกาลาดาคังกูยิ้มสักการ์จังอันนั้นมาไทยนี่เลยย้อนสกุบทุยกาแล้วเพียวแต่เช็ดตีปีโดมันนี่อาหูไปอยู่หากูตัวรอไปโยกกับกูนี่เดี๋ยวลุนี่ยังกูตุยกี่เดี๋ยวเราส่วนเลี้ยสูไปโยกกับสวยรีกูแล้วเนี่ยแต่ชายอยู่เนี่ยเช็ดเช่นเปล่าด่านอ๋อเฮ้อะไรเสียรีอาไปโยกกันเลยอะไรเราจะเล่นมาตีบุตีอาจารย์อยู่อาเซียนเลยนี่เดี๋ยวเสียรีพี่เมียจ้าเจ้าตัวคู่เช่นตัวยังน้องมีนายดีเดี๋ย ตาเพียงตัวจี้อ๋อเส้นเปียยี่ชัวกูเป็นอะไรรู้จักหรือเปล่าชัวโซกูบุตรที่สกัดเจ้ากาลาดาก็โกยมีนี่อาชาตุรีอากงคู่ไปอยู่อาภาโกทว่าลาเกลัยจีชัวนี่เจ้าเสือสูบีเมอันนี้เงินล้านหาจังนายว่าเราล้านสาวปีมาชัวโซกูอยากเข้าใจปีโอโกยมีไปตัวจามาลู่เลียบยาพงนี่เปียงบัวปีเดียมาส่งเบียวผู้บยาหาเงินอัดตัวไว้ให้เมนูชัวมาไปโยกกับกูนี่ดี เสียเรื่องตัวจริงเนาะชัวอูพงนี่จังเสียกูได้ตัวผิวแต่เนี่ยพ่อยืดทุลุ่ยน้ำมาเสียงพี่แม่กว่าล้อเสียเรื่องนี้ตัวผิวตัวเลยโอ้แม่กูยังมีเงินเงินไปคงเงาเปล่าไปชัวพงนี่จังสีเดียบกูขัดตัวตัวทว่าลาเกลัยจีจังว่ากูยอดตัวเรื่องกูสีเรื่องไปทว่าลาจ่าเรื่องนี้ยังกูมีอะไรอย่างนี้เสียรู้ว่าโยกกูเดือดดูดีลาพี่ กูยังมีสกัดจังยังมีอุบลีอยู่กองกองลูกกาเฮาดีป้าอี้กี่สามยาสีลูกบาลีฮะจุยอาราวันตาบาลีสี่อารุยเจ้าหน้าเมฆาเจมีมาตัวปูทวีเดียอุจิอาราอุหันจีบาโอจุยอาราวันตาบาลีเจ้าหน้าเมฆาเอาเมียตาบาตากาโตเจ้าตัวเป็นมังกรมาเจ้าตัวจุยเจเนอเจ้าอ่ะดิลูบาเสียอากูเจ้าตัวยามาตีเฮลาปาลาโรมาตีบุ อาจารย์ก็ต้องยันในบารีตัวเจ้าเนี่ยรู้ในยอดเตะเกียร์ตัวเอ็มวัวตัวเล็กส่วนวิลเลยมาจากคณะสุดตัวเปล่าเชื่อมันลาเปล่าหนีเกเรยากาสูเลอุหันจิตมีกูเลยเปล่ามาลุยอยู่แต่ไม่เจ้าลังเขตีเดถ้าเจ้าเสียรู้เนี่ยลาจุยปีไปลุลุ่ยเตะเนี่ยสุดาลายเอาใจไม่นาบ้ากูยิ้มสักกูเอาเมียตั้งสุดตัวกับอาจารย์เต้นเส้นสายไปตั้งอารมณ์เป็นเพย์ปีแต่ย้อนลงกูก็มาวางสารีอยู่เพื่อสิจีเนียบ้ากูมาวางสารีตัวเดียว แต่ยังจะซีรีส์บลูมาไม่ได้ในมุมมหัศล่ะอะไรลูเล่ลูปีบาบีเสียเองถ้าเป็นแม่ช่วยตรงเสียไปเล่าตอนยิงตัวร้าแล้วยังดูสิอุสานในดูดีเด็กะแต่ยังอยากกอดเขาไปรับไปถ้าจังประตูมาทำมาลูเย่รอร้าเฮ้อะไรเราต้องยันในด่าละเขาเดี๋ยวเสียอะคุ้มสูแต่ยังเราเนี่ยในมามีสูประตูมาอะเพียงงมาถอยเย่จารอร้าอะยังไงอยู่ที่เราเช่าแล้วผู้มีรีสิเก็บผู้ละไม่ใช่ผู้เสียมันไม่ใหญ่ ลงเกเรนั่นล่ะเราก็มาทราบเชิดจ้าเบิกนั่นล่ะยามาเลยแต่ละจอจอเวชีดีรายเลยจอละนัวคู่เรศูบีลาแต่เนี่ยเช่นเอาไปมาเชิดจ้ามาเฮาละกบฏวิเยสกาจังกอยมีตีชาวสินซาไลบีเฮาตาแต่ละจอจอเวชีโอเมเซียเฮาบิลีดาพิเนจูดูไลจีบีบามีดีโลเนกอยมีโนเลเซียนิโยกุคอบีกอโกเรนยัวกอบยานลาเกไลเจชัวเทกอยาวโต เอาเมียตากับสามไล่ตัวไปเจ้าตัวยัวเรกุไล่ลูกไม่ยาบูด่าเจ้าชัวบีมาเวนี่บีบารีลูกยาเมสุราพี่อ้อบีบามีบาพี่ลูกยัวเรมาไล่ด่าเลยเสียเจ้าตัวยัวเรวิ่งไล่ด่าเนี่ยก็เกือบไปมามาเนี่ยเด็กเก่าอ่ะเวทัวเลยเมอารมณ์ส่วนยิ่งเจ้าตัวลูกกันยาดาข้าเขนไหนเนี่ยลีด่าเจ้าชัวเรกุไล่มาเวนรอดาบ้าด่าสูจะนอรูปลูรีลูกยาเมลีสุรายงพี่อ้อบีบาที่ยาตะกังอัชเชียวี ก็เกิดเป็นเนี่ยมันแล้วมากันเนี่ยมาฉันจะคู่แคบีอาเทมันนับเอาข้างหัวโจเนี่ยชีท้าปีบ่าปีเราเนี่ยเชียงยี่ลีบันลีเดมาที่อินควอดเวียงเหยาท้าบ่าเอาเนี่ยตากาสกัดเสาหน้าเนี่ยเลยไอเทอเต็มปลาลายอินสมาลีว่ากูทบีไล่เต้จะรู้กันอินวิโกเหยาเหยาไม่ละจะน่าบาริสเล่าอย่าเอามาเลยแต่ที่ท้ายมากันอาศัยยังเล่าในเดชีประตูมานัวเชนเอโกมองเห็นเสียบุเบจะดูทางพันทารีเชนเอโก อายุที่คู่กับพี่สิลูกเดียวอยู่พี่สิเว้นตัวแกยังดังประตูมาตัวก็มาที่มาไกลไม่บาสิเนี่ยอะไรที่คู่เราติดท้าไปว่าก็มาวิเชียเจ้าตัวยอดเรียลูจีดูเนี่ยใจเมื่อปีเดชาซีเซียนท้าไล่ป่าไหมเสียรู้อันนี้เนี่ยล้อเสียกบฏตาไปเนี่ยเลี้ยงเต็มมานานไล่ป่าเอาขณะนี้เนี่ยเลยจะอัดวัดลาบุปีบ้าไหมก็ยังยืนนู่นเลยเอาเมียตาลูกเนี่ยชอบไปปีท่านเนี่ยชัวร์เอโก้เว้นตัวไปซีเซียนเสียชีเดอหมู่กิสารีก็ซีเซียนเกจารี ยันนี้เนี่ยวันยี่เดียวมุกไอซารีก็ซีเซียนเกจารี
Tati gawne kalada achuwa lwebi. Chane dhuri aalo. Goe ne mawe ni ni chabi. Nya mongchengu. Shienta thay thay ne songzai ni ke chari. Gogo be ne malamaka ma shi ni de. Shayi nwa chane maro. Nwa maran rakao nga. Ami u jan lai nago maulai ne. Shao ya khen ni rago. Goe mienu kalada apweri ji ni ke chari. Ache ngale te pi pi na lara ne amya. Le du lu lo sha ni de ti yu atan wika lwebi. ตัวอย่างลงใต้เส้นยิงตาหนีเกเรไอ้ที่เฉยจีจีเจสูเรอตางูปองอองในตัวเรอตายน่าจ้าลายยาเรก็ยิ่งมีอตันจ้ายาลาจ้าเรฮะตัวรูนิจมากกว่าไม่อเมริกาอารูปนิราติตัวอเมก็ยิ่งมีอากาลาตาเดียวกูเฮาเลยปีกูเกอเป็นโมกูสู้ใส่จีนี่เลยเดมาจากเงินกูเกอเป็นกว่าจ้าเรมาลูวินเด็กเอาเล่าชีเดไม่กังเด็กเอาเงาตัวไทยนี่รากู อากาศลมเย็นด้วยลายยาเลยทำให้แม่เป็นหมอมาไทยนี่ได้อากาศอันนี้เนี่ยอากาศลมว่ามันเสียไหมเจ้าอยู่ที่อยู่รุ่นยิ่งแต่เนี่ยยังไงเนี่ยมีสิ่งเสี่ยงเพียวคนเดียวกูตัวเกเรก็ยังมีหนูอพยพเลยเชียงใหม่มาไกลแค่ยังไปเสี่ยงเสี่ยงเนี่ยทั้งสองจีนี่ยังมาจากมีเชียงอื่นอามาดูเรื่องนี้ลูกเจ้าหลังชาวลาเรียดังกูจ้าลายยาเลยลายอย่างว่าเทนเราไม่เล่นหนามูเราชาวเรียกยี่กูตาด้วยยาบีไปดูไปว่ามันไม่ตีเพี้ยนเลยเฉย เช่นคนนี้เช่นคนนี้ตัวนี้เด็กลูกก้าก็เป็นน่าเลี้ยงอยู่ลีบะทอบีคงเลยจ้ะสุขเนี่ยนั่งเช่นน้ากูอยากตัวเกเรเฮ้ยจ้าละจ้าละมาหัวละอ้าวมือบ่มีอาสวนี่เชื่ออยู่เลยเด็กก้าลาตาตัวจีบเสกุก็ยังมีอาเมียพันไปเลยบีแต่ที่นี่บ่ละหันเชื่อเนี่ยพี่ก้าแต่ที่ไปเลยเด็กอันนี้เช่นมีลงผิวบีแต่ยังมีอาเจ้าหนี้เด็กจ้าละก้าบ่าวินเจงอ่ะเก๋ขึ้นเลยบี อาลูเชนสูรมาณเชนเอกพักเนคงเหวินตัวเกเรวันเปียพลูพลูวูน้อมรายย์อดานีจูเชนเอกคงเหวินตัวเรจ้าลายย์ชีดีเลือดวิ่งเอาเงี้ยจีมาเกนีบินลงไปยับเชนีรากูมีมาปูนีเดือดวิ่งอาลูดูดวิ่งดาดวิ่งกันบีทว่าลากเจาริงตัวจีเนอเอาเซย์เมนัวเสียลิทูกตัวเขาเชนเอกดูดวิ่งเชนเอกเขาวิ่งกันในสองจีจ้าก็ยังมีเงาเอาเลมิโก นัวเชนเป้ากูทูบีโอเบียวไลโจเชนเอ็มไปมีนี่เดียวลาสิกันเองวังกงนั่นเองโอ้เฮจิงว่าแต่ในทว่าโบราเกเรมาจากเงินตัวจีโร่เนี่ยจู่เอาเมียตาดูเจ้าลาบีเชนเอ็มไปมีนี่เดียวลาโกสู้ใส่จีบีในช่วงตีเย่เบ้ถ้าจังลูเรโกลุยนี่ดูตั้งในนั่นลูมาเช็คพิวเกเรเสียดีกว่าเว็บปุ่นนี่หากบัลลูสั่งลูกจ้ามาเลยล้อล้อสิเชนเอ็มไปมีตั้งสัญญาปกโกรุ่นเนี่ยไอ้ยามาเบ้ อาลงเลยแต่ในยามเช้าเอามาแล้วมาแก้งานในสังจีจ้าบ้าเอาเมียตากาชวากันลูเรโกเปียบีนัวจันเอเชตเตเตโกชาวตัวเกเรตัวงาอันน้ำมันลานิมันลานิจอลากาเลเวนจอร์วีเท่าเนื้อที่เอาเปียวเลยบีเอาเมียตากูสามารถว่ามาเต็มยาลงด้วยเนื้อใส่จีนี่เกเรเปียวซะเมียเบียกาวเลยเจ้ากูเลี้ยงโนดีเทปูสูเรหุยดนาดีเตมยาคันซียาเมเอาเมียแค่ยาลาเรอแต่จัง จ้าละอันนี้เงี้ยเชิงตัวบีเงี้ยจีก็เลือดพันเนี่ยแต่บีบีก็ค่ะงานนั้นเมื่อเช้าสั่งปะงานที่ก็เป็นมามาเนี่ยเด้แต่อันนี้เนี่ยที่ก็เป็นมากูไปเชิงงานเช้าหนีได้เลยอะคือไปมามาชีเนี่ยเด้ปกโกรีก้าแต่เจ้าลาลามาจ้าเทพูโลที่จะพิจารณาก็เจ้าจ้าเนี่ยเด้เนาะเอาเมียตาสกัดเจ้าจ้าละก็เป็นมากูเมียเท่านี้เนี่ยใส่จีก้าอังกูเจ๋งเลยเด้โฮก้า ตัวเมียวไม่มาเนี่ยเตี้ยที่เอเยติดตามมาหาผู้สูระเจ้าตาอัดตีเดมันมาพิจารณาไม่มูลาเอียกับเป็นมาเลยไอ้ยังอ่ะโดเรมังงานนี่นะตาเป็นแม่อะคือที่เป็นงานไอ้แม่อันลูกพิจารณาจะมาลากว่าไม่เอาที่เนี่ยจะเอาแต่ดูคอลาราเล่อะคือเว็บปุ่นนี่เด็กก็ยังเชื่อคอลารามาหาละงานมาพิจารณาเนี่ยบ้ามูลูพิจารณามาเลยแต่มาพิจารณาเลยพิจารณาเราไปยามาป๊อ แกที่ดอที่จังที่ยี่มีกูเป็นสูรีดอเป็นต้องไปหนุ่ยกูยังไม่ชอบไปหนุ่ยอาลูเชียงเป้เป้เลยก็อ่ะคือยาวสิเอาเมียตากะอเมียเปียบีแล้วอยู่ทุเลยดอนัวเชียงเป้เป้เลยมาอ่ะสาวหนุ่ยอ่ะพี่พี่ตัวเกเรอ่ะชูรีก็นัวเลียเรนน่ะวัวเส้นเดซ่าอ่ะชูรีจะทุกคนเหมือนจะอ่ะพี่เนี่ยรู้ร้อยที่ดีอ่ะชูรีก็รู้ต้องเป็นสาวเราสิเลยอ่ะมวยสุภาพเก่าหนุ่ยตาเป้เม่ตัวรู้ยังกูมาดอสัญญาไปยังกะชิมยาวทาร์เรก้าวสิเลยก
ဆိုင်ရာပိုင်ရာပုံကိုယ်တွေရောက်လာပြီးဆိုတော့နေကျော်ပြီးတောင်းညနေတဲ့ဒီကောင်ကိုအမှန်အတိုင်းပြောအောင်ပညာပေးစီခြင်းနဲ့အောင်မြတ်တာစကားအစုံမှာရှူတင်ပုံကိုလွှဲထားတယ်။ကွဲမိုင်းကြီးကတထွာလောက်ရှိကြနေတယ်။အဆွေကိုဖြဲပြီးကျော်လာကိုသူ့နှုတ်ဖို့ရွှဲလိုက်တဲ့အချိန်အမလီကြောက်ပါပြီမလောက်ပါနဲ့အမှန်အတိုင်းပြောပါမယ်ကျုပ်အမှန်အတိုင်းပြောပါမယ်ဆိုတဲ့အတန်းနဲ့ကြီးထွက်လာခဲ့
အမှန်အတိုင်းပြောပါမယ်မရိုက်ပါနဲ့တကယ်တော့ကျုပ်ကလမ်းမပြီးတော့ဝင်လာတဲ့နွားကိုတတ်စားဖို့ပဲလုပ်ခဲ့တာပါဒါပေမဲ့ကျုပ်စားမယ့်နွားမသေးခင်မှာဒီကောင်ရောက်လာတာကြောင့်ကျုပ်ဘာမှလုပ်မရခဲ့ဘူးဒါကြောင့်နွားပြောက်လာရှာတဲ့သူကိုချောက်လန့်ပူကပ်ပြီးကျုပ်ရဲ့အယိုးကိုတုဒီကုတ်ကိုပဲအောက်မှာလာမြုပ်ခိုင်းထားတာပါအဲ့ဒီအတွက်သူ့နွားကိုပြန်ကောင်းအောင်ကျုပ်အစွားနဲ့လှုပ်ပေးပြီးဟာမပြက်ရွာကိုပြန်လာဖို့စေခိုင်းခဲ့မိပါလေဒါဆိုရွာတွေကလူတွေတတ်တာကရော့သင်မဲလာသူတို့ကကျုပ်ကိုစော်ကားလိုတတ်ခဲ့မိပါလေအခြားအိမ်မွေးတလိပ်ဆန်တွေပျောက်တာကရော့ကျုပ်အသွေးအသားစားလောင်တဲ့အခါဒီလူကိုယ်တည်းဝင်ပူးပြီးခိုးယူစားတောက်ခဲ့ပါလေအခုအားစပြီးတင်းအနေနဲ့ဒီရွာကိုခြေချဖို့စိတ်မကူးနေကွေးမိုင်းကြီးအနေနဲ့ကိုအောက်ခြေကဖြစ်ပြက်နေတာကိုတတိထားစီခြင်းနဲ့တင်းကိုယ်တိုင်းကလူအမြောင်ပူဇော်ပတာတာကိုရင်မူးနေတာကြောင့်အခုလိုမဖြစ်တဲ့နာတွေဖြစ်လာရတာအောင်မြတ်တာကအဆွဲတကားကားနဲ့ကြောင်မဖွဲအစင်းရှိတဲ့ကွေးမိုင်းကြီးကိုကလေးတယောက်လိုဆုံးမပြီးကိုကိုပင်အောက်မှာမြှုပ်ထားတယ်အယိုးကိုပြန်ယူသွားဖို့ခိုင်းစေခဲ့တယ်ကွေးမိုင်းကြီးကအောင်မြတ်တာကိုမျက်လုံးတောင်လှမ်းမကြည့်ဝင့်မဲခေါင်းတညင်ညင်လှောက်ခါကြော်လကိုတင်းမှပူးကဲ့နေတယ်အဆွေးကောင်ကိုခြေထောက်ကနေတရိုးတိုက်ဆွဲပြီးရွာပြင်ကိုခြေလန်းကျဲကြီးတွေနဲ့ထွက်သွားခဲ့တယ်အောင်မြတ်တာလေတရိုးတိုက်ပါသွားတဲ့အဆွေးကောင်ကိုတေချာကြည့်လိုက်တော့လက်မောင်းတစ်ဖက်အရင်ကနေပြတ်ထွက်နေတာကိုလှမ်းမြင်လိုက်ရတယ်ကွေးမိုင်းကြီးထွက်သွားပြီးအချိန်မှတော့အခြားဆိုင်ရာပုံကိုတွေကိုမိမိနေရက်တွေစီကိုပြန်ပို့ခဲ့ပြီးတတိလက်နေတဲ့ကြော်လမျက်နှာကိုလက်နဲ့ပုတ်ခါအသိစိတ်ပြန်ထည့်ပေးလိုက်တယ်ဒီကောင်လေးတတိရလာရင်ဘာမှမှတ်မိမှာမဟုတ်လို့သူ့ကိုမေးမြန်းတာတွေမယုံသင်အောင်ဖြစ်မဲ့အပြုအမူတွေမလုပ်ကြဖို့တတိထားကြပါစိတ်ချပါဆရာကျွန်တော်တို့သူ့ကိုဘာမှပြန်မပြောပါဘူးဆရာတို့ကျေးဇူးကိုလည်းမမေ့ပါဘူးဗျကဲကဲညလေးအတော်နဲ့နေပြီဆိုတော့ဒီကောင်လေးကိုခေါ်ပြီးပြန်နာချတော့ကျုပ်တို့လည်းလှုပ်ရှားတွေရှိသေးတာမို့ပြန်လှုပ်လိုက်အောင်မေးကိုရီမြင့်တို့လည်းအောင်မြတ်တာတို့ကိုတဲခိုတဲ့နေရာထိရောက်အောင်လိုက်ဖို့ပေးပြီးပြန်လာခဲ့လိုက်တယ်နောက်တနေ့မနက်ရောက်တော့ဒေါ်ရီခင်အိမ်မှာမွေးထားတဲ့ငနက်ပြာကဒဏ်ရာမတွေ့ပဲတိတ်ဆုံးနေခဲ့တယ်လို့ကိုဖိုးသားရဲ့လဲဆောင်တဲမှာတဲခိုကြတဲ့ဆရာနှစ်ယောက်လည်းအစနပင်မတွေ့အောင်ပျောက်သွားခဲ့ကြတယ်အရင်နေရာစပြီးတော့ကောက်ကိုရန်ရွာမှာထူးခြားတဲ့ဖြစ်ရက်တွေမဖြစ်တော့ပဲအရင်လိုပြန်လဲစီကားလာခဲ့တယ်ကောက်ကိုရန်ရွာပြဿနာပြီးဆုံးပြီးတလလောက်အကြမှာတော့ကြောက်တန်းမျိုးပေါ်မှာခြောက်ချောင်းပဲဖြစ်ရက်တစ်ခုပေါ်ပေါက်လာခဲ့တယ်ဟုတ်ကဲ့ဒီနေ့တင်ဆက်မှုကတော့ဒီမှရင်ပြီးဆုံးခဲ့ပြီဖြစ်ပါလေ။ဇလံအစမအစုံတိုင်းနားဆင်ပေးခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီကိုဂျေဆုတင်ပါလေ။ဇလံကောင်းတွေနဲ့နောက်ရမှာ